มิงลาวะเจนซี่မြန်မာရဲ့ Trans Weekly Season ကနေပြန်လည်ကြိုဆိုလိုက်ပါတယ် Trans Weekly ဆိုတာကတော့လူငယ်ရေးသားတွေမှာလက်တလုံးရေပန်းစားနေတဲ့အကြောင်းအရာတွေကိုအပတ်စဉ်တင်ဆက်ပေးနေရပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့ကိုဝါလာရဲ့လို့ထင်နေသူတွေအတွက်ဘယ်လိုမျိုး style လေးတွေကိုပြောင်းပြီးတော့ဝတ်ဆင်တင်လဲဆိုတဲ့ tips လေးတွေကိုပြပြပေးသွားမှာပဲဖြစ်ပါတယ်ဒီအပိုင်းအိမ်မနေရများလို့ဝိတ်ကျလာတဲ့သူတွေအတွက် new normal lifestyle မှာတကယ်တမ်းအပြင်ပြန်သွားရတော့မယ်အလုပ်တွေအကြောင်းတွေပြန်သွားရတော့မယ်ဆိုလို့ရှိရင်ကိုဝိတ်ကျလာလို့ confident နေတဲ့သူတွေရှိပါလားအဲ့လိုလူမျိုးတွေရှိရဲဆိုရင်တော့အခုဆက်ပြီးပြောပြသွားမယ့် style လေးတွေကိုဝတ်ကြည့်ရဲဆိုရင်တော့ဝါလာတာမသိတာပဲနဲ့ပိန်သွားရလို့တောင်ထင်ရမှာပါ Number 1ကတော့ floral dress ဝဲဝဲလေးတွေကိုအသားပေးပြီးတော့ဝတ်ပါကိုကခန်းနဲ့ပိုက်နေရမှာအရင်အထက်ပို့ပြီးတော့အစီနှင်းငယ်တက်လာတယ်လို့ထင်နေဆိုရင်တော့ body fit တွေနဲ့ elastic ပါတဲ့ dress တွေကတော့ဘိုက်ခေါက်တွေကိုပို့ပြီးတော့ထွက်တယ်လို့ထင်ရစီမှာပါအဲ့လိုမျိုး dress အကျက်တွေဝတ်တာကပို့ပြီးတော့လဲဝရလို့ထင်ရစီပါတယ်။ဒါကြောင့်မို့လို့ဒီချိန်မှာတော့ပေါ့ပေါ့ပါပါနဲ့ floral dress ဝဲဝဲလေးတွေဝတ်တာကတင့်ကိုပို့ပြီးတော့ပိန်တယ်လို့ထင်ရစီမှာပါ။ dress ရဲ့အသားကိုရွေးချယ်တဲ့အခါမှာလဲပို့ပြီးတော့ပိန်သွားရလို့ထင်ရအောင်လို့ cotton လေးတွေ chiffon dress လေးတွေကိုရွေးပြီးတော့ဝတ်ဆင်တင်ပါတယ်။ဒီလို dress လေးတွေကိုဝတ်ဆင်ပြီးတော့ဇပင်ကိုလဲဖောင်းဖောင်းလေးလုပ်ပြီးတော့နှဆွဲခက်ကြီးကြီးလေးနဲ့ဆိုရင်တော့တင့်ကိုဝလာရလို့ဘယ်သူမှတော့ထင်မှာမဟုတ်တော့ပါဘူး။နောက်တဲ့ style တစ်မျိုးကတော့ကော်လံပါတဲ့အင်ဂျီလေးတွေကိုရွေးချယ်ပြီးတော့ဝတ်ဆင်ပါကိုယ့်ရဲ့ပခုံးတွေလက်မောင်းတွေမှာအစီတက်လာတယ်လို့ခံစားရတယ်ဆိုလို့ရှိရင်တော့ကော်လံကြီးကြီးလေးပါတဲ့ dress တွေကတင့်ကို perfect ဖြစ်စေမှာပါကော်လံပေါ်အာရုံရောက်နေတော့တင့်ကိုဝါလာတယ်လို့ဘယ်သူမှသိထားမိမှာမဟုတ်ပါဘူးဒါကြောင့်မလို့အပေါ်ပိုင်းစီတက်လာတယ်လို့ထင်နေသူတွေအတွက်ကတော့ကော်လံအပြားကြီးကြီးလေးနဲ့လက်ရောင်ရောင်လေးဖောင်းနေတဲ့ dress တွေက perfect ဖြစ်စေမှာအမှန်ပါပဲရှင်နောက်တဲ့ style တစ်မျိုးကတော့ blazer တွေ jacket တွေဝတ်ဆင်ပါအင်ကြီးကိုနှစ်ထပ် style ဝတ်ဆင်ခြင်းကလည်းတင်ဝိတ်တက်လာတာကိုလူတွေမသိအောင်အာရုံလှည့်စားနိုင်မဲ့အချက်တစ်ခုပါအောက်က body fit အကျက်လေးနဲ့အပေါ်က fitting ကြတဲ့ blazer တို့ jacket တို့ကိုဝတ်ဆင်ခြင်းအပြင်တင်ကိုပို့ပြီးတော့တွယ်လျရည်လိုထင်ရမယ်အပြင် fashion လဲကြနေမှာပါ level နည်းနည်းပြဲပြီးတော့နည်းနည်း height တဲ့ tee လေးတွေရဲ့အပေါ်ကနေပြီးတော့ဆွဲကျိုးလေးတွေရဲ့ပြီးတော့အပေါ်ကနေပြီးတော့ jacket လှလှလေးရဲ့ဆိုလို့ရှိရင်တင်ကို fashion လဲကြစေမယ်အပြင်မွေးရသီမှာလည်းအရန်လန်းနေမှာပါဒါအပြင်တက်တာတွေကိုလည်းဖုံးထားမှသိချပါရယ်နောက်တဲ့ style တစ်မျိုးကတော့ဘောင်းမီဝေးရတာကြိုက်တဲ့သူတွေအတွက် belt pad နေနဲ့ wide leg တွေကိုဝတ်ဆင်တင်ပါရယ်ကိုယ့်ရဲ့ခန္ဓာကိုယ်ကအရင်အထက်ဝိတ်တက်လာရလို့ထင်ရင်တော့ skinny pad တွေကိုခဏလောက်အမိထားလိုက်ပါ wide leg pad အပွားလေးတွေနဲ့ high heel လေးတွေနဲ့သာတွဲပြီးတော့ဝတ်တယ်ဆိုလို့ရှိရင်တော့တင့်ရဲ့ခြေတံလေးတွေကိုပို့ပြီးတော့တွယ်လျစေတဲ့အပြင်တင့်အောက်ပိုင်းဝိတ်တက်လာတာကိုဘယ်သူမှအောင်သိထားမိတော့မှာမဟုတ်တော့ဘူးနော်နောက်တဲ့ fashion style တစ်မျိုးကတော့ skirt အရည်တွေနဲ့ A line skirt လေးတွေကိုဝတ်ဆင်ပေးပါဒါကတော့ပေါင်တွေခြေစလုံးတွေပဲကွက်ပြီးတော့ဝိတ်တက်လာတဲ့ဖြူမီတွေအတွက်ပါအခုခေတ်စားနေတဲ့ skirt အရည်အကားလေးတွေ layer skirt လေးတွေနဲ့ asymmetric skirt လေးတွေကိုဝတ်ဆင်တာကလည်းတင့်ရဲ့အောက်ပိုင်းကိုပို့ပြီးတော့တွယ်လျစေမှာအမှန်ပါပဲနောက်ဆုံးတစ်ချက်ကတော့ဖိနက်ဒီဇိုင်းလှလှလေးတွေကိုရွေးချယ်ပါတင့်ကိုတင်ဝိတ်တက်လာရလို့ခံစားရရဆိုရင်တော့ပိုလှတဲ့ shoe ဖိနက်လေးတွေပို့ပြီးတော့ဒီဇိုင်းမိုက်တဲ့ new color high heel လေးတွေကိုဝတ်ဆင်ပါအဲဆိုရင်တော့လူတွေကတင့်ရဲ့ဖိနက်ကိုအာရုံရောက်နေရတယ်တင်ဝိတ်တက်လာတာကိုရုတ်တရက်တော့သတိထားမှာမဟုတ်တော့ပါဘူးအထူးသဖြင့်ခြေရန်ကြီးပြီးတော့တုတ်တဲ့အမျိုးသမီးတွေအတွက်ကတော့ sport shoe တီးကြီးလေးတွေကိုရွေးပြီးတော့ဝတ်ဆင်သင့်ပါတယ်ကဲအခုပြောသွားတဲ့အချက်လေးတွေကတော့ main ကလေးတွေဝိတ်တက်လာရလို့ထင်ရင်ပြောင်းလဲဝတ်ဆင်သင့်တဲ့ fashion tips လေးတွေပဲဖြစ်ပါတယ်အားလုံးလည်းအသုံးဝင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်ဒါကတော့ Jensy မြန်မာရဲ့ Trans Weekly Season ပဲဖြစ်ပါတယ်ဒီလိုမျိုး trend ဖြစ်တဲ့အကြောင်းအရာတွေနဲ့အသစ်သစ်သော video တွေကိုကြည့်ချင်တယ်ဆိုရင်တော့ Jensy မြန်မာ YouTube Channel ကို Subscribe လုပ်ထားဖို့မျှော်လင့်ပါတော့ဒီပတ်ဒီမှာလည်းပို့ပြီးတော့စိတ်ဝင်စားမှုကောင်းတဲ့အကြောင်းအရာတွေနဲ့ပြန်လာခဲ့ပါမယ်ရှင်